ပြောက်ချိန်လေးကျေးလေးများထွက်လာကလောကကိုမောင်းသူဖို့မသွားခင်မှာကျေးလင်းတွေဖြန်းပတ်တဲ့အခါလောကတစ်ဖန်ပြန်ပြီးတစ်ခါအသက်ဝင်သွားငါရဲ့ဝိညာဉ်ငယ်ငိုကြွေးလို့ရှိချိန်မှာအလင်းတစ်ခုလိုမောင်းကိုခွေရောက်လာကတရားများကိုမင်းစေကြောကငါရဲ့ဝိညာဉ်ငယ်ပြန်ပြီးတစ်ခါအသက်ဝင်သွားထူးဆန်းတဲ့မင်းညဝန်တစ်စုံအတိတ်ဘဝမှာဆုံးခဲ့ဘူးသလားအဝေးကလာတဲ့ခေါင်းလုံးထုံးတဲ့ရှေးဖျားကြောင့်ကခေါ်သလားအရှိရမနေတဲ့တောင်တန်းများနောက်စီကအလင်းပြိုလာတဲ့အာယုံဦးကောင်းကင်ရဲ့ကျဲလေးတွေမေးစတဲ့အခါတေးငယ်တွေဆုံးကြီးပြန်ဝဲလို့မြင်ကြကြမေးရမို့တဲ့တွေမျောလွင်ပြန်တန်းအသက်မဲ့ကဘာနေနိုးထားတော့ရှာရေတကုံများပေါ်တက်တန်တစ်ခုအလားတို့ရဲ့နေတွေရှိမဲ့အလားတရားဆူရှာတဲ့မင်းမျက်ဝန်းတစ်စုံအတိတ်ဘဝမှာဆုံးခဲ့ဘူးသလားအဝေးကလာတဲ့ခေါင်းလုံးထုံးတဲ့ရှေးဖျားကြောင့်ကခေါ်သလားဝင်တဲ့နေမင်းကြီးရဲ့အလားမင်းရဲ့ရင်ခွင်မှာခိုလုံးရင်ငိမ့်နေကိုင်းရွှေရောင်လင်းတွေဖြန်းပတဲ့အခါလောကတစ်ဖန်